အားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာကျွန်တော်ဒီနေ့ညရေရာလက်ဆောင်စကားအဖြစ်ရုတ်တရက်အရေးပေါ်ငွေဝင်ဖို့လို့လွယ်လွယ်ကူကူစီစဉ်လို့ရတဲ့အလွန်အစွမ်းထက်တဲ့ရေရာတစ်ခုအကြောင်းကိုပြောပြချင်ပါတယ်ခင်ဗျာဒီရေရာဟာနော်အရေးပေါ်နော်ငွေကြေးနဲ့ပတ်သက်လို့အဆင်ပြေစေတဲ့ရေရာဖြစ်ပါတယ်နော်အဲ့တော့အရေးပေါ်ငွေဝင်ဖို့နည်းလေးပြောပြချင်တယ်ဥပမာငွေဝင်ဖို့လို့ဆိုတာပတ်စံလက်ထက်ရောက်ဖို့ပဲကိုကအကူအညီတောင်းမင်းကြီးရငားရတာပဲဖြစ်ဖြစ်ကိုလက်ထက်ငွေရောက်ပြီးကိုဖြစ်ရှင်းနိုင်ဖို့လို့လက်ထက်ငွေရလာဖို့လို့အတွက်အရေးပေါ်လောက်ရတဲ့ရေတရာလေးပဲအလွန်အကျိုးထူးတယ်အရင်လဲလွယ်ကူတယ်အဲထိထိရောက်ရောက်လဲလုံးလုံးရတယ်ပေါ့နော်ဒါကြောင့်မို့ဒီနေ့ညကျွန်တော်တခြားအဋ္ဌံတစ်ခုလဲရှိနေတော့ကျွန်တော်တူတူလုံရင်းနဲ့ဒါလေးတစ်ခုတိုက်တွန်းပေးခြင်းနဲ့နော်အဲ့တော့ဥပမာကိုကတရားဥစီကိုပတ်စံအကျွေးသွားတောင်းမှာပဲဖြစ်ဖြစ်ဒါမှမဟုတ်ပတ်စံသွားချီမှာပဲဖြစ်ဖြစ်ငွေကြေးနဲ့ပတ်သက်လို့ကိုယ်လက်ထက်ကိုငွေရောက်လာဖို့လို့အတွက်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စကိုယ်လက်ထက်ကိုအဆင်ပြေဖို့လို့အတွက်ဆိုဒီရေရာကလွယ်လဲလွယ်တယ်နောက်တစ်ခါထိတိရောက်လဲရှိတယ်ပြီးတော့ကျွန်တော်အချိန်အတော်များများမှလည်းအဆင်ပြေတယ်ပေါ့နော်နံပါတ်၁ကတော့ကျွန်တော်တို့တွေကငွေကိုသင်္ကေတအနေနဲ့ပြဆိုရင်လက်ညှိုးလေးနဲ့လက်မလေးနဲ့ကိုယ်ပြီးတော့ပြလိမ့်ရှိရဲ့ငွေရှိလားပေါ့နော်ဒါကိစ္စဒါအဆင်ပြေရဲ့လားအဲ့လိုလက်ညှိုးလေးနဲ့လက်မလေးနဲ့ကိုယ်လိုက်လို့ဝိုင်းတာကိုအဲငွေတင်ကိနအဖြစ်အမြန်သဘောတူပြီးသတ်မှတ်ထားလိုက်တယ်ဒါဟာအမိန့်တစုံတရာကြောင့်လည်းသတ်မှတ်တာမဟုတ်ဘူးเนาะဘယ်ကျန်းကိုဘယ်ကျန်းကမှလည်းမဟုတ်ဘူးဒါပေမဲ့အရင်တုန်းကဝင်နဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်ဒင်းကအဝိုင်းတွေကိုသုံးတာအကြောင်းပြုပြီးငွေကိုအဝိုင်းလို့ပြောတယ်နောက်တစ်ခါကျတော့ကာလာသားတွေအရင်တုန်းကပြောတဲ့စကားလူငယ်တွေပြောတဲ့စကားဆိုရင်ငဝိုင်းလို့လည်းပြောတယ်ငွေကိုငဝိုင်းလို့လည်းပြောတယ်เนาะပြီးတော့ငွေရဲ့ဘန်းစကားရေရှမ်းတယ်ဆိုတာလည်းပြောတာရှိတယ်အဲ့တော့ကျွန်တော်ဒီနေ့ပြောပြမှာကဒီငွေဆိုတာလက်ညှိုးလေးနဲ့လက်မလေးနဲ့ဝိုင်းတဲ့အကြောင်းလေးပြောပြမှာနော်အဲ့တော့အဲ့လိုလက်ညှိုးလေးနဲ့လက်မလေးနဲ့ဝိုင်းလိုက်တာဟာဝိုင်းလိုက်တာဟာကျွန်တော်တို့ညမအခရာမှာဆိုတော့ဝါအခရာပဲဝါအခရာလေးပဲနော်အဲ့ဒါကြောင့်မလို့အရေးပေါ်ငွေလုံးနေတဲ့ဆိုရင်ထမင်းစားတဲ့ကြွေပကံမှာမိမိထမင်းစားလိုက်မိမိထမင်းစားပြီးရဲ့ကြွေပကံကိုရေစစ်ပြီးသွားရင်အဲ့ကြွေပကံမှာထုံးတဲ့ဝါလုံးတစ်လုံးရေးရေးပြီးသွားရင်အဲ့ဝါလုံးရဲ့အလဲကောင်မှာဖျောင်းနဲ့နှစ်တိုင်ပုတ်ပြီးတော့ဆိုင်ဖျောင်းနှစ်တိုင်ပုတ်ပြီးတော့ဆိုင်ဆိုင်ပြီးရင်ဖျားမိထွန်းဖျားမိထွန်းလိုက်အဲ့လိုဖျားမိထွန်းလိုက်လို့ရှိရင်အဲ့ငွေကိစ္စနဲ့ပတ်သက်တဲ့ကိစ္စအတွက်ရပ်ပိုင်းတွင်ထဲမှာကိုယ့်ကိုပြေလည်ဖို့အတွက်ကူညီဖို့အတွက်အထောက်ပံ့ဖြစ်ဖို့အတွက်အဆင်ပြေဖို့အတွက်အတော်များများအဆင်ပြေသွားတယ်ကျွန်တော်2020ခုနှစ်မှာအဲ့ဒီရေရာတစ်ခုကိုပထမဘိုးဘိုးအောင်အဘဘိုးဘိုးအောင်ကိုအကြောင်းပြပြီးတော့ဝရဘုဒ္ဓောဝရဓမ္မောဝရတန်ကောဝရိတရောဝရစီရောဝရန္တိတုဝရဟိမေဝရံဝရံဆိုဝါစကြာကာရာကိုအဓိနော်ပရိစေယင်အဋ္ဌံပြုရင်းနေပြီးတော့အဲ့ဒီဝါနဲ့ပတ်သက်တဲ့ဟာလေးလှုပ်ဖြစ်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်စီမှာအတော်များများငွေကြေးနဲ့ပတ်သက်လို့တော့ပြောမှုအဆင်မပြေဘူးတော့လို့မရဘူးဘယ်လိုဖြစ်လို့ဆိုရင်ကျွန်တော်အဲ့ပရိစေနေတဲ့အချိန်မျိုးနဲ့အဲ့ဒိဋ္ဌံလှုပ်နေတဲ့အချိန်မျိုးနဲ့ကြုံလိုက်တယ်ဆိုတာနဲ့ကျွန်အဲ့နီးလေးကိုလမ်းညွှန်လိုက်တယ်ခမရထမင်းစားလိုက်ပါထမင်းစားပြီးပကံကိုဆေးလိုက်ပါဆေးပြီးတော့အဲ့ပကံကမှထုံးတော့ဝါလုံးရေးပါဝါလုံးရဲ့အလဲကောင်မှဖျောင်းနိုင်နှစ်တိုင်ထွင်ဖျားမိပူဇော်ပါထမင်းစားပြီးတဲ့ပကံထဲမှာဖျောင်းတိုင်မိထွင်ပြီးဖျားမိပူဇော်ကောင်းလားပူဇော်ကောင်းပါလေညီနဲ့လှုပ်တဲ့စီမီခွက်မှတော့ပူဇော်တာပဲနော်ဟိုကထမင်းစားတဲ့ပကံမြင့်မြတ်ပါလေအညစ်ရှိဘူးပူဇော်ပြီးတော့ဝါနဲ့မိထွင်ပြီးတော့စားဆက်သုံးလို့ရသေးတာလှုပ်ပြရလားဆက်သုံးလို့ရပါလေပြီးရင်ရေးဆေးပလိုက်စားထမင်းစားပြီးတဲ့ပကံမှာစီရင်ခြင်းအပြင်အလွန်ဆွမ်းတယ်အဲ့တော့ဘယ်အချိန်ဒီမှာစီရင်တာအကောင်းဆုံးဖြစ်တာလဲဆိုတော့ဟောပေါ့နော်ထမင်းစားပြီးရဲ့လက်စီပကံစီအဲ့တော့ကျွန်တော်ကမနေ့အစောစောမနေ့စာစားပြီးသွားတာ ਨੇ အဲ့ပကံကိုစီလိုက်တယ်စီပြီးထုံးတော့ဝါလုံးရေးတယ်ရေးပြီးဖျောင်းတဲ့တိုင်စိုက်တယ်မီးထုံးတယ်ပူဇော်တယ်အဲ့ဒီတနေ့အတွင်းထဲမှာငွေကြေးနဲ့ပတ်သက်လို့အကူအညီတောင်းရမှာလို့ပြောရမှာလို့ရှင်းရမှာလို့ငွေလက်ထက်ရောက်ဖို့ကိစ္စလို့ဆိုရင်အဲ့တော့ချောချောမောဖြစ်တယ်ယုံကြည်ကြည်နဲ့တိတိကျကျလုပ်ကြည့်ပါရေရရာကအရန်လွယ်နေတယ်လေးစားစရာဟိုတလေးတစားကြီးအကြီးအကျယ်ကြီးစောင့်ထိုင်ရမှလည်းမပါဘူးအလုံးကိုလွယ်တယ်ဒါပေမဲ့အလုံးထိရောက်တယ်အဲ့တော့ကျွန်တော်အတူချုပ်ပြန်ပြောပြမယ်ငွေကြေးနဲ့ပတ်သက်လို့ကိုကတောင်းနေရတာတွေမရဘူးငွေရှားနေရတာတွေမရဘူးပြီးတော့ငွေရှားရတယ်မရဘူးเนาะငွေရှားနေရတယ်မရဘူးနောက်တစ်ခုကကြတော့ငွေကြေးနဲ့ပတ်သက်ပြီးတော့အထင်းကောအခက်အခဲတွေဖြစ်နေတယ်အဲ့ဒီလိုမျိုးအခက်အခဲတွေအထင်းကောတွေဖြစ်နေတယ်ဆိုရင်မနေ့စောစောသမင်းကြော်တို့တခုစားပွက်တခုကိုကိုကစားလိုက်ပါစားပြီးရချူပကံကိုရေးစေးလိုက်ပါစေးပြီးအိုက်ပကံထဲမှာထုံးတဲ့ဝါလုံးရေးပါထုံးတဲ့ဝါလုံးရေးတော့လည်းဘလို့ရေးလဲဝါလုံးဖြစ်အောင်သာရေးပြဘလို့ရေးရရတယ်ထုံးလေးတွေဆက်ဆက်ပုံးပြီးရေးလဲရတယ်အဲ့ထုံးတဲ့ဝါလုံးရေးပြီးသွားရင်အလဲကောင်မှာ
ဖျောင်းလိုက်တဲ့နှစ်တိုင်ပူပြီးစိုက်ပါပြီးမြတ်စွာဘုရားရှင်ကိုလှူဒန်းပါဂါရမဏန်ရွတ်ချင်တယ်ဆိုရင်တော့ဝါကိုလုံးခါတာကိုယော့ဒါပေမဲ့အဲ့ငွေဒီနေ့ငွေကြေးကိစ္စတွေအဆင်ပြေပါစေဆုတောင်းပြီးတော့အဲ့ဒါလေးမီးထွန်းရုံနဲ့အတော်များများကျွန်တော်အဆင်ပြေတယ်ကျွန်တော်မိတ်ဆွေလည်းအဆင်ပြေတယ်တသက်သာတကရည်လည်းရှိတယ်အဲ့တော့ကျွန်တော်မိတ်ဆွေများလည်းပတ်စံလည်းကုန်ကြမရှိဘူးကိုယ့်ရရာနဲ့ထုံလေးနည်းနည်းရှိရင်လုပ်လို့ရပြီနောက်ငွေဝင်လားမဝင်လားလည်းစန့်ကြည့်လို့ရတယ်ဆိုတော့ဘာပဲပြောပြောတရေလောက်ကြိုးစားပြီးတော့မီးလေးထွန်းပြီးစန့်ကြည့်လိုက်ပြီးရင်လည်းအိုက်ပကံစီးပြီးပြန်သုံးရတယ်ဆိုတော့ဆုံးရှုံးစရာနစ်နာစရာအကျိုးရစရာဘာမှမရှိပါဘူးနံပါတ်1တော့မြတ်စွာဘုရားရှင်ကိုကြာကြာနာနာရှင်မိပူဇော်ပြမယ်နံပါတ်2ကိုငွေရဖို့လို့ကြိုးစားအားထုတ်ထားတဲ့အကြောင်းတစ်ခုရှိရဲဆိုတော့ယုံကြည်မှုเนาะစိတ်တရံမှာရှိမယ်ဒါကြောင့်ငွေဝင်ဖို့လို့လမ်းပွင့်လေးတွေပွင့်လာလိမ့်မယ်เนาะအဲ့တော့ကိုဗစ်ကာလအတွင်းမှာအလွန်ခက်ခဲကြတဲ့ငွေကြေးနဲ့ပတ်သက်လို့ထင်းငေါ်နေကြတဲ့ငွေဝင်ဖို့ငွေလက်ထက်ရဖို့ခက်ခဲနေကြတဲ့ကျွန်တော်မိတ်ဆွေများဝါတလုံးဆောင်ရင်အိုတော်မစင်ရဲလို့ရှိစကားရှိခဲ့တဲ့အတိုင်းသမင်းစားပြီးရဲ့ကြွေပကံကိုရေးစေးထုံးလေးနဲ့ဝါလုံးရေးပြီးအလယ်မှာဖျောင်းနိုင်တဲ့နှစ်တိုင်မီးထွန်းပြီးမြတ်စွာဘုရားရှင်ကိုအလင်းတန်လှူဒန်းလိုက်ခြင်းအပြင်ရပ်ပိုင်းအတွင်းနေခြင်းညာခြင်းမှာလက်ထက်ကိုထူးထူးခြားခြားငွေဝင်လာပါတယ်ဆိုတဲ့အကြောင်းဒီနေ့ညเนาะအထူးငွေဝင်စေတဲ့အလွယ်ကူစေတဲ့ရရားလက်ဆောင်စကားလေးပါလိုက်ပါတယ်ဗျာဆောင်ရွက်ပြီးအကျိုးထူးရှိကြပါစေလို့လည်းဆုတောင်းမေတ္တာပို့ပါတယ်เนาะ